ော်ကောမှကြီးမှုကျင်းပတဲ့အင်ချမ်းပြေရောင်းပြပွဲကြီးအောင်မြင်စွာဖွင့်လှစ်လိုက်မြန်မာနိုင်ငံရဲ့အင်ချမ်းပြေဝက်ဘ်ဆိုက်တစ်ခုဖြစ်တဲ့ရွှေ property ကကြီးမှုကျင်းပပြီးမြန်မာအကြီးဆုံးဘဏ်တွေနဲ့ချိတ်ဆက်ထားတဲ့အင်ချမ်းပြေရောင်းပြပွဲကြီးကိုဇွန်လ30ရက်နေ့က3ရက်ကြာတက်မတော်ပြကန်းမှာပြသသွားမှာပါဒီပြပွဲမှာအင်ချမ်းမြေဝန်ဆောင်မှုဆိုင်ရာကုမ္ပဏီပေါင်း90ကျော်ရဲ့တန်မိုးနယ်တန်မိုးတင်တိုက်ခန်းတွေအစ်စ်မြေအင်ယာတွေကွန်ဒိုတိုက်ခန်းတွေနဲ့ညီခွက်ရောင်းချတဲ့ project ပေါင်း100ကျော်ကိုပြသထားပါတယ်။ Shui Property ဟာမြမအကြီးဆုံးဘဏ်တွေဖြစ်တဲ့ Cambodia Bank, Awri Bank, CB Bank, Yuma Bank, UAB Bank, CHD Bank နဲ့ချိတ်ဆက်ပြီးသုံးစွဲသူတွေအနေနဲ့အင်ချမ်းမြေမျိုးစားပေါင်းစုံကိုတနေရာထဲမှာဝယ်ယူနိုင်စေဖို့ရည်ရွယ်တာဖြစ်ပါတယ်။ကိုရှေ provide.com ကဒီအင်ချမ်းမြေဝက်ဘ်ဆိုက်အနေနဲ့ကို2011ကနေစလုပ်ခဲ့တာပေါ့ဆိုတော့ဒီ2011ကဆိုတော့ကိုတို့အင်ချမ်းမြေ industry မှာတော့ပထမဆုံး real estate portal ပေါ့နော်ဆိုတော့ကို2014မှာ2015မှာကိုတို့ investment ရတယ်ကို Australia investment ရတယ်ကိုတို့ growing ဖြစ်တာပေါ့နော်ကို business ကို expand လုပ်တယ်အဓိကကိုတို့အင်ချမ်းမြေဝက်ဘ်ဆိုက်ဒီအင်ချမ်းမြေရောင်းတဲ့ဝယ်တဲ့သူတွေရဲ့concession company တွေရဲ့ agent တွေရဲ့တနေရာထဲမှာစုံတာပေါ့ဆိုတော့ဒီမှာဟိုသွားစရာမလိုဘဲနဲ့ဒီ website ကိုအသုံးပြုပြီးတော့သူတို့လုပ်ငန်းတွေအတွက် list တွေပါရအောင်အသုံးတာပေါ့နော်ဆိုတော့နောက်2000ဒီနှစ်မှာမှကိုတို့ဒီအင်ချမ်းမြေဟိုကိုတို့ပြီးခဲ့တဲ့2လကျော်လောက်ကဖေဖော်ဝါရီလောက်ကကိုတို့မေလလောက်ကပေါ့နော်ကိုတို့လေးရန်စင်တာမှာဟိုတန်ဖိုးတင်အင်အားရောင်းပြပွဲဆိုပြီးကိုစလုပ်တယ်အဲ့မှာလေလူတွေအရန်လာတယ်ဆိုတော့ကိုက market ကိုတည်သွားတော့ market ကအဓိကဟို group market ကဖြစ်တင်တာလူလက်တန်းစားတွေပဲပေါ့နော်ဆိုတော့လူလက်တန်းစားတွေတဲ့တဲ့ဟိုတိုက်ခန်း range တွေအသိန်း100နဲ့900ကြာပေါ့ဆိုတော့အဲ့ range တွေပါအိုပွဲမျိုးတွေကိုလုံးတင်နေဆုံးပြောကိုဒီပွဲကိုလုံးတာဒီပွဲမှာဝယ်ယူသူတွေအနေနဲ့30ရာခိုင်နှုန်း cash down payment တွေလစဉ်အရစ်ကျစနစ်တွေနဲ့ရောင်းချပေးနေတာဖြစ်တယ်လို့ဘန်တွေနဲ့ချိတ်ဆက်ပြီးဘန်ချင်းဝီစနစ်အင်ယာဝယ်ယူနိုင်တဲ့အစီအစဉ်တွေလည်းပါဝင်ပါတယ်အင်ယာပိုင်ဆိုင်ခြင်းတွေအတွက်စောက်လုပ်ရေးနဲ့အင်ယာဖွံ့ဖြိုးရေးဘဏ်ကအင်ယာချင်းဝီစနစ်နဲ့အရစ်ကျငွေချေးပေးနေတဲ့အကြောင်းကိုရှင်းပြခဲ့သူကကိုဟင်းဝေနောင်ပါဟိုဂျပန်ရဲ့ရည်ရွယ်ချက်ကကျွန်တော်မြန်မာနိုင်ငံမှာရှိတဲ့ပြည်သူတွေအားလုံးအိမ်မှန်ရာပိုင်းလေးနဲ့တတ်တောင့်တတရှိတော့အိမ်မှန်ရာပိုင်းလေးနဲ့နေထိုင်နိုင်ရင်ကျွန်တော်ဘဏ်ကရည်ရွယ်ချက်ပေါ့နော်ဒါကတော့အိမ်ပိုင်းဆိုင်တဲ့ရည်ရွယ်ချက်ဆိုတော့ကျွန်တော်ဘဏ်ကစတဲ့ရည်ရွယ်ပြီးဆောင်ရွက်ခဲ့တဲ့လုပ်ငန်းလည်းဖြစ်ပါတယ်အဲအကြောင်းမလို့ယခုဆိုလို့ရှိရင်တော့ကျွန်တော်ဘဏ်မှာငွေလာစုရဲ့ငွေစုလို့မိမိတို့ဝယ်ယူနေတဲ့ခန်းငွေ30ခန်းလုံးပြည့်သွားတဲ့ခါမှာကျန်တဲ့80ခန်းလုံးကျွန်တော်ဘဏ်ကချေးလာခဲ့တာဆိုရင်အခုဆိုလို့ရှိရင်ကျွန်တော်အားလုံးပေါင်းအိမ်ငန်းပေါင်း600ကျော်လောက်အထိကိုကျွန်တော်ဘဏ်ကနေပြီးတော့ပြည်သူတွေအိမ်ရန်ပိုင်ဆိုင်နိုင်ရင်ချင်းငွေစနစ်ကိုစတင်ကောင်းတယ်ယူချထားပေးခဲ့ပြီးတော့မယ်ဆိုရင်လိုအပ်ချက်ကတော့ငွေကျပ်1000မှတ်ပုံတင်မူရင်းရှိရုံနဲ့ကျွန်တော်ဘဏ်ကလာပြီးကောင်းဖွင့်လို့ရပါတယ်နောက်တစ်ချက်ကကျွန်တော်ဘဏ်ရဲ့အိမ်ရန်ချင်းငွေစနစ်ကိုရှောက်တော့မယ်ဆိုလို့ရှိရင်အဓိကကျွန်တော်ဘဏ်က collateral basis mode တော့ပေါ့နော်အပေါင်းပစ္စည်းမယူပဲကျွန်တော်ဘဏ်ကသိရှိရေးချစနစ်နဲ့ချေးပေးတာဖြစ်တဲ့အတွက်အစိုးရမိသားစုဝင်ငွေတော့ကျွန်တော်ဘဏ်ကိုပေါ်ပြပေးဖို့လိုပါတယ်ဟုတ်ကဲ့ခင်ဗျာအင်ချမ်းမြေရောင်းပြပွဲကိုတက်ရောက်လာတဲ့မက်ချင်းနင်းကကွန်ဒိုတိုက်ခန်းတွေကိုဘန်ချင်းငွေတွေနဲ့အစ်ကြရောင်းနေတာကိုစိတ်ဝင်စားတာကြောင့်လာခဲ့တာလို့ဆိုပါရစေ။ပေါ့နော်အဲ့တော့ဘာကြည့်လို့ရလဲဆိုတော့ဒီမှာကျတော့တော်တော်များများလေလိုမျိုးဟိုချိတ်ပြီးတော့ instrument နဲ့ရောင်းတဲ့ဟာပေါ့နော်ဒီ higher budget ရောင်းတဲ့လူတွေကိုတနေရာထဲမှာကြည့်ရတော့အဲ့အချိန်ကိုသက်တာပါပေါ့။နောက်ဆိုရင်ခုခုတစ်ခုသွားနေရတာကျတော့ခက်ခဲတယ်။ဖုန်းဆက်ပြီးစုံစမ်းနေရတော့အလုပ်နည်းနည်းရှုပ်တာပေါ့နော်။အခုလိုဟာကျတော့ပို့ပြီးတော့အဆင်ပြေတာပေါ့။